ပရိသတ်ကျုပ်အခုတခါတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့မိမိကိုကိုပဲဖြစ်ပါတယ်။မိမိကိုကို26နှစ်နိုဝင်ဘာလ1992ခုနှစ်မှာမွေးဖွားခဲ့တဲ့မြန်မာမျိုးသမီးရုပ်ရှင်တရုပ်ဆောင်တူလေးဖြစ်ပါတယ်။တရုပ်ဆောင်ချက်အပြင်ဒေသချင်းတည်ဆိုခြင်း၊စာပေရေးသားခြင်းအစားရှိအနုပညာအလုပ်များကိုလည်းလုပ်ကိုင်ခဲ့ပါတယ်။သူမက MRT4 ကနေထုတ်လုပ်ခဲ့တဲ့မြန်မာရုပ်တံဇာတ်လမ်းတွေမှာလည်းပါဝင်တရုပ်ဆောင်နေသူလေးဖြစ်ပါတယ်။သူမအထူးကအမျိုးသမီးတရုပ်ဆောင်ဖြစ်တဲ့ပါဝင်တရုပ်ဆောင်ထားခဲ့တဲ့ပြားရန်ရုပ်တံဇာတ်လမ်းတွေမှာစာတင်ပြီးတော့လူတီများထင်ရှားလာခဲ့ပြီးတော့ထူဇလန်တွဲမှာပဲ2018ခုနှစ်အတွက်အကောင်းဆုံးအမျိုးသမီးတရုတ်ဆောင်စုဇလန်တွဲကို Star War ကနေပြီးတော့2018ခုနှစ်တွင်ရရှိခဲ့ပါတယ်။မိမိကိုကိုကချင်ပြည်နယ်ဗမာမြို့နယ်မှာ1992ခုနှစ်နိုဝင်ဘာလ26ရက်မှာမွေးဖွားခဲ့ပြီးတော့နာမည်အရင်ကတော့မေစင်ဖြိုးပဲဖြစ်ပါတယ်။မွေးရင်းသုံးရှိပြီးတော့အငယ်သုံးဖြစ်ပြီးအမတူနဲ့အကိုတူလည်းရှိပါတယ်။ဗမာမြို့နယ်မှာကြီးပင်ခဲ့ပြီးတော့ကျောင်းပညာကိုလည်းစာသင်ခဲ့ပါတယ်။ဒါနောက်ရန်ကုန်ကိုပြောင်းရွှေ့အခြေချပြီးတော့အချိန်ကပညာထက်တန်းကျောင်းဒူဝနာမှာလည်းဆက်လက်ပညာစီပူခဲ့ပါတယ်။အမဖီတို့တရုတ်ဆောင်ဖြစ်သည့်အားလည်းဆိုငါးတန်းကျောင်းသူအရွယ်ကပဲကလေးတရုတ်ဆောင်ဖြစ်နေပါဝင်ပြီးတော့တရုတ်ဆောင်ခဲ့ပူပါတယ်။မိမိကိုတရုတ်ဆောင်ဖြစ်နေမစတင်ပြီးမှတော့မော်ရီတူဖြစ်နေပဲ2008ခုနှစ်ကနေစတင်ပြီးတော့အနုပညာလုပ်တွေကိုစတင်ခဲ့ပါတယ်။2012ခုနှစ်မှာတော့သူမက Forever Group Company Limited ရဲ့ Talent Manager စံနာကနေပြီးတော့အနုပညာအရေးသေးရှိသူ Talent ဖြစ်နေရွေးချယ်ခံရပြီးတော့မြန်မာရုပ်သံဇာတ်လမ်းတွေမှာလည်းစတင်ပါဝင်တရုတ်ဆောင်ခဲ့ပါတယ်။2016ခုနှစ်မှာတော့ကိုလူပြိုဟာတာရုပ်သံဇာတ်လမ်းတွေမှာတော့ဖုံဆက်တဲ့ Megagree Tour နဲ့ရွှေစင်ဝင်းရှိန်တို့နဲ့အတူတူပါဝင်ပြီးတော့တရုတ်ဆောင်ခဲ့ပါတယ်။2019ခုနှစ်မှာတော့ drama ဇာတ်လမ်းတွဲဖြစ်တဲ့မန်မြမိုက်ဇာတ်လမ်းတွဲမှာလည်းဟန်လင်းတန်းနဲ့စောင်းဝေးရေပဲတို့တူအရေးဇာတ်လမ်းတွဲမှာလည်းတရုတ်ဆောင်နက်ခတ်ဟိန်ထက်အမေမြမိုးနန်းစနလာတုံးတို့နဲ့တူတွဲဖက်ပြီးတော့ပါဝင်တရုတ်ဆောင်ခဲ့ပြန်ပါတယ်။2019ခုနှစ်ကပဲပြားရိုင် drama အမျိုးအစားမြမယုဒ္ဓဇာတ်လမ်းတွဲမှာလည်းတရုတ်ဆောင်အောင်ရင်ချန်ဖုန်းရှိန်ခန့်ရှင်မွေလာဟိန်မင်းသူမြတ်သူတို့နဲ့တူပါဝင်ပြီးတော့တရုတ်ဆောင်ခဲ့ပြန်ပါတယ်။ထူဇာတ်လမ်းတွဲမှာအများကြီးဖြစ်တဲ့အဓိကဆက်ဆောင်နေရာကနေပါဝင်တရုတ်ဆောင်ထားပြီးတော့ပရိသတ်များရဲ့အားပေးမှုတွေကိုလည်းရရှိခဲ့ပြန်ပါတယ်။ထို့ပြင်ထိုဆက်ဆောင်အဖြစ်မြန်မာနိုင်ငံစာရေးဆရာအတင်ကဦးဆောင်ပြီးတော့ချီးမြှင့်ပေးခဲ့တဲ့ပထမဆုံး Star Wars စူပေပွဲမှာလည်း2018ခုနှစ်အတွက်အကောင်းဆုံးအမျိုးသမီးတရုတ်ဆောင်စုဇလန်တွဲကို2019ခုနှစ်ဧပြီလ9ရက်နေ့မှာရရှိခဲ့ပြန်ပါတယ်။2019ခုနှစ်မှာတော့ရှင်ထိတ်ပွဲ Drama ဇလန်တွဲဖြစ်တဲ့လိပ်ပြနှောင်ကျိုဇလန်တွဲမှာလည်းခိန်ထက်မုံတီအာတို့နဲ့တူတူပါဝင်ပြီးတရုတ်ဆောင်ခဲ့ပြန်ပါတယ်။ထို့ပြင်တတိယဆုံးမဇလန်တွဲကိုလည်းဟိန်ထက်မြတ်တူတူနဲ့တူတူပါဝင်ပြီးတော့တရုတ်ဆောင်ခဲ့ပြန်ပါတယ်။2020ခုနှစ်မှာတော့စာရေးဆရာမမဆန္ဒရေးသားခဲ့တဲ့လူချိုင်များခဲ့တဲ့ဂျီယောတူဝီတူကိုလည်းရုပ်တံဇာတ်လမ်းတွေဖြစ်တဲ့ရိုက်ကူရမှာညိုထွေးဖြစ်တဲ့ပါဝင်တရုတ်ဆောင်ခဲ့ပြီးတော့တခြားသောတရုတ်ဆောင်များဖြစ်ခဲ့တဲ့ဟိန်ထက်ရှင်မွေလာဖုံဆက်တွင်ဒူရမောင်ချိုလာပြစ်မမိုက်စူးစူးဆန်ဂရိတ်ချန်ဖြိုးတနာဝိုင်းရွှေရွှေစင်ဝင်းရှိန်ဟန်နလာအစရှိတဲ့တရုတ်ဆောင်တွေနဲ့တူတူပါဝင်ပြီးတော့တရုတ်ဆောင်ခဲ့ပြန်ပါတယ်